ဒီနေ့နဲ့ဟိုသင်ငန်းပြန်လို့ရတယ်အကြောင်းရင်းအရှင်းပြပေးပါခင်ဗျရှင်းပြပေးနံပါတ်1ဦးဇင်းတို့တန်ခါနိုင်ကရဲ့လုံလုံလုံလေးရထောထွက်လာတဲ့ဉာဏ်တန်ခါတွေဟာပြန်အောင်ပါပြန်အောင်ကိုယ်သဘောတိုင်ဉာဏ်ဝင်လို့ရှိတယ်တန်ခါနိုင်ကောင်တရားဥပဒေဘုခဲခွင့်တော်ရတယ်နော်အဲ့ဒါခက်ခဲတဲ့အလုပ်တော့မဟုတ်ဘူးနံပါတ်2ကတော့ကိုင်းတို့ရဟန်းတန်ဃာကြီးတိတ်ခါမချသေးပါနဲ့။ခေါင်းထဲမှာဒီလိုကြီးနေခဲ့ရတယ်တော်ပါသူတော်ပါသားသိသိ။နံပါတ်3ကတော့လောကဥပဒေနဲ့ညီဆွလို့တန်ဃာကိုထောင်ချတဲ့အဖြစ်တဲ့တိတ်ခါမကြသေးတဲ့တိတ်ခါမချသေးတဲ့ဉာဏ်တန်ဃာတွေကိုဒီအရဟတတဇလို့ခေါ်တဲ့ယဟန္တာတကောဘုရားအကြီးတော်သင်္ကန်းတော်ဟဲ့လို့ဆွဲပြီးတော့ချုပ်မှာတဲ့အပြစ်ပါပေါ်ကြီးတယ်ဆိုတော့ကဘာကြီးဖြစ်စေချောဒါကြောင့်ဒီလိုဦးဇင်းတို့လိုအနေခံဘုရားနဲ့မင်းနဲ့ငါအပြောခံရဘုန်းကြီးဖဏမစီရဂရုံးမရရဟိုပစိုးတဲမိုင်လိုမိုးရဆိုတဲ့ဘဝမီးနဲ့နေခဲ့ရတဲ့ရဟန်းတန်ဃာတွေတော့တော့မပေါ်ပေါက်စေကြလို့တော့တခုကတော့အခုလိုတိတ်ခါမချသေးတဲ့တိတ်ခါမချသေးတဲ့တန်ဃာတွေကိုတိတ်ခါမချတိတ်ခါမချသေးတဲ့တန်ဃာတွေနဲ့ဒီယုံကြည်ချက်အကျဉ်းသားပြုနေရလို့ပြောနေသောစေခြင်းလို့သင်ကန်းမှုနောက်တစ်ခုကမလွတ်တော့ဘူးဆိုလို့ရှိရင်လည်းထောင်ထဲမှာကြံနေသေးတဲ့ဇာတ်တန်ဃာတွေမှန်တယ်များအများဆုံးသင်္ကန်းပြန်ဝတ်ပြီးနိုင်အောင်အကမှာပြည့်စုံသူသာသနာ့ကျက်ပြည့်စုံသာသနာ့ပြုကြကမင်းကောင်းမင်းမြတ်လို့ယူဆထားတဲ့သမဏာကြီးကိုမေတ္တာရက်ခံနေလို့ဒီလိုသင်္ကန်းပြန်ဝတ်ဘယ်တော့ပြန်ဝင်ဖို့ဒီနေ့နေနဲ့မှတ်တာကြည့်တယ်။ဦးရင်းနေနဲ့ဦးရင်းဒီလိုနေခဲ့ရတယ်ဒီလိုခံစားခဲ့ရတယ်ဆိုတော့ဘဝလောကကြီးခြေခြေပြပြတည်လာပြန်ဝင်ပါပြန်လို့ဖို့ရောဒီပြီးတော့ရပ်ပိုင်းကြိုပြီးကြည့်ရတယ်ရှိတာမရှိပါဘူးဗျာ2004ထောင်လိုက်မလျော်မကန်းနေစပြီးလူငင်းချမ်းသာွယ်လူငင်းတတ်တာွယ်အချိန်ချိန်လာခဲ့တာဦးရင်းတစ်ခါမှခံစားလို့မရဘူးဒီတစ်ခါလဲဥစဉ်ပါလိမ့်မယ်လို့ထင်ပြီးဥစဉ်ကနောက်ဆုံးအတော့မှလွတ်လိမ့်မယ်လို့ဥစဉ်ယူဆတာ။ဒါကြောင့်လို့ဥစဉ်ချုပ်တယ်မသိဘူး။နောက်ဆုံးတော့ဆိုဟိုအရှင်ရဘယ်ထဲတော့ဆိုတာနောက်ဆုံးတော့ဆိုတာထောင်ထဲမှာယုံကြည်ချက်အကျဉ်းသားတွေတယောက်မှမရှိခါထုတ်တယ်လို့ဒီနေ့ဒီဟိုအထဲမှာဒီနောက်နေပါဦး။နှစ်ပေါင်းကတော့ဒီကဲဆယ်လပိုင်းက၈နှစ်ပြီးခဲ့တာဆိုတော့ခုတလာပိုင်းဆိုရှင်းနေတဲ့တုံးလိုက်ပြီပါခေါင်းဘယ်နှခုရောရှိကြောင်းခင်ရလဲလေးထောင်ရေမကြီးနားထောင်ရေ2000လဲပါနန်းလေးမှာဘယ်လောက်နေရလဲဘန်းလေးမှာ9နှစ်နဲ့3လလောက်ခေါင်းွာတဲ့ပုံပါရောအဲ့ထက်မှာခေါင်းထဲမှာနေရတဲ့ပုံစံမျိုးရောကြောက်တာရှိတာတောင်းသွားတာရှိပါရှိပါဘူး။ကြောင်းလဲမှုဥစဉ်3ရက်တင်ပြပါမယ်နော်။1ထောင်လိုက်ကိုပုတ်ဆုံးနေတဲ့ခါပေါ့နော်။ဟို9ညတွေကိုထောင်လိုက်ပဲခိုင်တာ။1ထောင်လိုက်ကြီးပြုတ်သွားတဲ့ခါ။3ကိုတဝဲအောင်ပြေးသွားပြီးတဲ့ခါ။အဲ့ဒီအချက်3ရှိတယ်။ခက်3ပဲပေါ့လေ။ထောင်လိုက်အုပ်ချုပ်နေတဲ့ကာလမှာထောင်ကကိုယ်တို့လိုတိကျတိတတ်အကျဉ်းသားတွေဘယ်နဲ့လေးမှလက်ခံနိုင်တော့မတွေ့ရောထောင်လိုက်ပြုတ်ပြီးသွားတဲ့နောက်ပိုင်းမှာတော့ဘာညတွေကိုရဟန်းတန်ဃာတွေရောလူတွေရောအကုန်လုံးနေစင်းနဲ့အမျှထုတ်ရိုက်ပြီးတော့စပယ်ရှယ်နှစ်ခုတောင်ခံရအောင်ထောင်ထဲမှာဘုံကြီးမရှိဘူးဘဏ္ဍာမစီရဂရုံးမတုံးอ่ะပစိုးအသိမ်းမှန်လို့လိတ်မဝေးရတခါကြီးမပြောရ
无线路不多弄呀，阿拉哩今年不无线路看的。但我想对比多来个了嘛，汤欧秋一汤欧秋木的呀，这皮皮这皮皮呢，皮料拉拉的，苦素呀得得拉的啊，都是六高啊的。台湾的，台湾的标准的，黑姑娘。我都对了，也对，刚弄也回年都不两吃不了，都烧烧了的，我跟侬打轮了。就是帮着，哇，你话家说，你帮不到，你怎么样？我跟我吃来大概，俺家困难的，我妈是困难，我妈那时候困难的是。你跟我家一样，恁嘞？谢爷。好嘛好嘛嘛。十块。十块。十块，明朝那谁啊？十里那不了。十里那。玻璃安。你跟我家一样，恁嘞？谢爷，我跟那各位呢，对，十点，俺俩个恁嘞，俺们往那上岸那查查。汤最重要，汤，啥的那个鱼骨洗的吧？你还洗？我鱼来啥的来洗的，鱼皮啥的来洗的，太油来洗的。我老在老在老在你老没说的伢鱼啥的还得当洗的，不弄弄。不要了，好嘞。那我我那起码等等个，我鱼皮啥的把这个骨头工人呢，上一铺给送到他那边。对吧？那么呢，当然呢，咱新雇主不都嘛没路见那雇主，因为双三这么路吧，双三这么路。那么那个着的，啥等到盐单啊、盐油的，都陆陆的耶，以前的密码老，现在的大得抓老，哦，谁办生意嘛，高楼都在面顶里抓，那是你准备抓。我其实没多啦，到时候中间前两个嘛，北看没有钱啦，不，没我钱啦。好的。俺们无分的，苦，中间有喏，苦靠我报道的，我那谁钱包，不如看大家有保密的。那么这个顾客，不是东华讲的，重庆东华讲的。北京那方。啊，哎，北京那方，我那，他来的嘛，那要讲的。要跟我现在要跟我妹妹玩泥巴的，要跟我妹妹打，我吃叫母亲，我吃叫母啊，我吃叫母，母，母母母母好，超人，嗯，就靠你今天的嘛，你这边保，等你要便宜了的，妹妹，就问他了，对了，妹妹就问他，我吃的呀，我拿啥干的吧呀，哪呀，哪呀，地震啊，那呀，大门地震的呀，六百六。对比在前不？谢谢罗美好，讲的嘛，你这天嘛不咯？包已经生产米的，还是生产米的？是的，是的。八零年生产米的，六百六地在在前嘛，一天。好吧，那么这六百六地在在那呢？不，我福州也出不了，福建上万里以上，福州出不了，福建长南万里了，福建没标来过。对的。我那我有都想标来过。我有些哦 idea 的规律那个，有些讲究嘛。我现在发到了。好的。那我说，原来些你跟人家说嘛，我有那点样非常，那最多好讲。有些 idea 的甜蜜的，那时候比较适当的，我们噻，我没员工是办公室，你有的看下办公室有区别了的，各种路苗子，调来调去，凭你来看下咯，无所谓了嘛，对吧？阿罗，我阿弟弟弟阿罗去生意，阿种阿弟帮咱们有个，不，那么，不不咋个那情况嘛，那个老话就不会死嘛，我就不讲。你你没吃过那包片？吃过一点，那那我看过，我卤那啥羊啊，卤狗那啥羊呢？前嘛讲起来，以前咱家里在，以前咱家里面弄卤面糊的多，不如现在就在酒馆上大部分吃其他的。是吧？我讲第二年的啊，都卤水晶了吧？哎，来吧，那都好啊。
ဟိုလေအဆက်မပြတ်တောင်းဆိုတော့လုံးဝမလွတ်တော့ဘူးဆိုတဲ့နေ့ဦးရင်ပြန်သွားတယ်သူတို့လုံးဝမလွတ်တော့ဆိုဦးရင်ပြန်သွားတောင်းဆိုမယ်ဆိုတာပြဟိုကနိုင်ငံတော်တောင်းဆိုမှာလားဒါမှမဟုတ်ရှင်မဟာနာဟိုတောင်းဆိုမှာလားအဆင်ဆင်ပါအဆင်ဆင်ပါဟိုလေနိုင်ငံတော်ကိုလည်းတောင်းဆိုတာကမာနာတော့လည်းတောင်းဆိုဘလူးနီးနေတောင်းဆိုတော့တရားဝင်စတင်ပြီးတော့လည်းတောင်းဆိုမယ်အခုလိုမီဒီယာတွေနဲ့တွေ့ဆုံလို့လည်းတောင်းဆိုအောင်နေမှာရှိတယ်ဒီအချမ်းတန်ကားတွေခွင့်ရေးတွေပေါ့ဟုတ်တယ်ဒါလည်းတောင်းဟုတ်အခုရဟန်းတန်ကားတွေကတိတ်ခါမချသေးဘူးလေလူကြီးပါလာတဲ့ကြီးကြီးကျုံနေရတာတကယ်စားရပြီတဲ့ဓမ္မသီးရတွေပါလေအဲ့ဒါအဆင်မချမ်းတာဘူးအဲ့ဒါတူနေစာရေးခဲ့တယ်စာမူရေးစာချီအဲ့ဒါစတယ်ရှင်းဆက်ပြီးတော့အဲ့လိုဟိုလုံးချင်တာကိုလူလူလက်လက်လူလူရအခြေအနေရောက်ပြီးပြီးတော့အခြေအနေမှာဒီနည်းအချိုးစဘာလို့တောင်းဒီစာဒီတော့နံပါတ်1ကတော့ဦးစင်းတို့ထောင်ထဲမှာမြင်တာဆိုထင်တာမြင်တာကြားနေပဲဒီနံပါတ်1ပါနော်အဲ့ဒါနဲ့ image စားလိုက်တော့ဂျာနယ်လေးတော့ကဖတ်တယ်ဂျာနယ်ကတော့အများဖတ်တယ်ဦးစင်းတို့မျက်စိကဂျာနယ်လေးဦးစင်းတို့ကမျက်စိကနားကတော့မခံနိုင်ဘူးထောင်းနဲ့ဥင်းနဲ့မတည့်အောင်ဟိုဥင်းကကျင်းသားတွေကိုကိုကျင်းစားတပိပိဟိုမှအဲထောင်းသားလေဒီကိုနားထောင်ခဲ့ဥင်းကအဲ့ဒါတွေကိုမှတ်ချက်ပြန်ကြပြောပြအဲ့ဒါကိုဥင်းကသူတို့ကမကျင်းနဲ့သူတို့ကအကုန်လုံးလူတွေကိုမျက်စိကနာခံထားတယ်ဥင်းကလူတွေမျက်စိကနာခံဟိုမြင်တာကိုစိတ်မချမ်းတာကိုလည်းအကောင်းခံတယ်အဲအဲ့မှာဥင်းဥပ္ပထောင်းနဲ့ဥင်းနဲ့ပြိပကပြတာလားဒါဒီဥမာတော့ဒီကုလူဆရာတော်နဲ့တော့ကိုယ်လေကိုယ်လေပြန်ကားလေပြောပါမင်းဆီဆရာတော်နေမှာဟောခုနမိမ့်မှာတော့အဲ့ရှိတော့ဒီလိုတော့မသိလိုက်ဘူးဟောသူကကြာနောက်တက်ကတော့ဒီချေအချက်ဆိုတော့ကိုယ်လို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 ကကိုယ်ယုံကြည်ချက်ကိုလုံးလို့ကိုတရားကိုလုံးလို့ဆိုနောက်နှစ်ကတော့အဘမဟာရဏသံဃာတိထောက်လောကယုံဘူးမမယုံလဲတဲ့ဆရာဆရာနင်ကကြွလာတော့ဆင်ပြားရတဲ့ပြန်ဆိုလျှောက်တာပြန်လျှောက်ခဲ့အဲ့ဒီမမပြန်လျှောက်တာရှင်မောကလန်ငရဲပြည်ကိုကြွလာတဲ့အခါမှာရှင်မောကလန်ရဲ့တပိုးတော်ကြောင့်ငရဲမိကြီးငြိမ့်သွားပြီးတော့အချင်းသားတွေကငဲသားပေါ့နော်ငဲသားတွေအဲ့ချိန်မှာတရင်ကတက်တာရတယ်။ကျောင်းရှင်မောကလန်ဒါအချင်းကိုတအားတောင်းတာကြတယ်။တိတူဆရာတော်ကြီးကြွလာတဲ့အခါမှာဦးစင်းတို့ကဟိုဘဝအမောတွေအများကြီးပြေးသွားတယ်ကိုတော့ကရင်တောင်းစိတ်ကင်းလာပြီးတော့ရောက်လို့ဒီလိုဆရာတော်ကြီးခုမြော်ပါကျတူတူဆရာတော်ကြီးဘုဘထောင်ကြွလာပြန်ရှင်မောင်ကလည်းကြွလာပြီးတော့ဆရာတော်ကြီးဆရာတော်ဆိုတော့ဟိုကဆင်ပြားမိတ်တယ်တောင်းဆိုလို့မရပြန်သွားမယ်ဆိုတော့ဒီလိုဆိုလို့ပြန်သွားတော့အားလုံးကရေဟိုသွားခေါ်မယ်စီတုံးပြီးပေါ့ကိုကလည်းဟုတ်တယ်ဟုတ်ဒီချမလီတိုင်းတန်ခါနာကဖွင့်နေပြီးတော့အရှင်ပြဘလို့ပါလီမိကြတာမျိုးဘလို့ကိုယ်နဲ့ရှိကြတယ်ဗျအဲဟိုတိုင်းတန်ခါနာကဦးရင်မနက်ကကြော့ပြီးပါလီဆရာတော်ကြီးကြီးဖြစ်တာဟုတ်အဲသူကအဲ့ဒါဦးရင်ကန့်ကွက်ခြင်းတမ်းမဲ့ခြင်းရှိဘူးမဟာနာတိအောင်လုပ်ပါလို့သူကညွှန်ကြားပါတယ်အဲဦးရင်ကလည်းအခေါ်အတာကိုခိုင်လိုက်ဒါရဖြစ်တဲ့နာကြပြီ။ကျွန်တော်ဒီအထဲမှာရှိတဲ့တန်ဃာတွေအများဆုံးလုံးမျိုးကိုတောင်းဆိုမှုတွေပဲကျွန်တော်ဖတ်ပြီးတော့လုပ်ဖို့တည်းစိတ်ကြီးထားကြ။ကိုရင်ပြည်တော်စုနဲ့တစ်ချက်ဆောင်ကြည့်ရအောင်။ဟုတ်ပါ။အဲ့ဒီတော့ပဲမလို့ဆိုလို့ရှိရင်ဟို73ရက်နေရဦးစင်းရဲ့တိုက်ပွဲဗမာခြေလမ်း။ဟုတ်။ဦးညီနာမဲဘူး။ဦးညီနာမဲဝန်ခံဝန်ခံ။ဘယ်ဘယ်နှွားရအောင်ရန်ဝါ16ဝါထောင်ဝါ7ဝါ